တခါတလေကိုကတမင်ရွယ်ပြီးတော့လောက်တာမဟုတ်ပဲနဲ့မတော်တဆဖြစ်သွားတဲ့အရာလေးတွေရှိတယ်အဲ့လိုကွာမြို့မှာဆိုလို့ရှိရင်မတော်တဆဖြစ်သွားတာဖြစ်ကြောင်းကိုကဘလို့လေးတွေသုံးပြီးတော့ပြောလို့ရမလဲဒီနေ့သင်ခန်းစာလေးထဲမှာအတူတူလေ့လာကြည့်ကြမယ်ပထမဆုံးတစ်ခုအနေနဲ့အားလုံးရင်းနှီးတဲ့စကားလုံးလေး accident ဒါလေးကိုသုံးပြီးတော့ပြောလို့ရတယ်ဒါကလုံးဝကိုမတော်တဆတစ်ခုပါတမင်လောက်တာမဟုတ်ဘူးဒီလိုပြောချင်တယ်ဆိုရင် It was a complete accident It was a complete accident နောက်တစ်မျိုးအနေနဲ့ဒါကိုကျွန်တော်ရွယ်ပြီးတော့လုပ်ခဲ့တာမဟုတ်ပါဘူးဒီလိုပြောချင်တယ်ဆိုရင် I didn't mean to do it I didn't mean to do it နောက်တစ်ခုအနေနဲ့ by mistake ဒီလိုလေးလည်းသုံးလို့ရသေးတယ်ဥပမာဒါကမတော်တဆဖြစ်သွားခဲ့တာပါဒီလိုပြောချင်ရင် It happened by mistake It happened by mistake ဒီလိုလေးသုံးလို့ရတယ်ဒီချက်မှာဒီချက်ပိုကောင်းတဲ့သင်ပေးစရာသင်ခန်းစာလေးအများကြီးရှိသေးတာမို့လို့ဒီချက်ရဲ့ page လေးရဲ့ဒီချက် YouTube channel လေးရဲ့ကို follow လုပ်ထားဖို့မမေ့နဲ့ပြီးသွားတော့ဒီချက်မှာတယောက်ချင်းစီ 1-to-1 class ပြီးရင်အဖွဲလိုက်တင်ကြတဲ့ group class လေးတွေအပြင်ကိုကအားတဲ့အချိန်မှာသင်ခန်းစာလေးတွေဝင်ကြည့်ပြီးတော့လေ့လာလို့ရမယ် offline lesson class လေးလည်းရှိတာမို့လို့ဒီချက်ရဲ့သင်တန်းလေးတွေကိုစိတ်ဝင်စားလို့မင်းမြန်းချင်တယ်ဆိုလို့ရှိရင်page ရဲ့ messenger သို့မဟုတ်ဒီချက်ရဲ့ Viber ဒီနံပါတ်လေးကနေပြီးတော့သင်တန်းလေးတွေဆက်သွယ်စုံစမ်းပြီးတော့မေးမြန်းလို့ရပါတယ်